CSR လုပ်ငန်းနေနေပေါ့နော် AM Star ကဒီမှာ20တာကျွန်တော်တို့ဒီဟို modulin bus ဆိုလို့ရှိရင်ပေါ့နော်ရေပေးတင်ပြည်သူတွေရေပေးတဲ့နေရာဒေသရဲ့ရှိကျွန်တော်မနစ်ဟိုတနစ်ကစပြီးတော့ကျွန်တော် AM Star အနေနဲ့ AM Star ကျွန်တော်တို့ foundation နဲ့ရှိ season ထားရပေါ့နော်အဓိကကတော့ကျွန်တော်တို့မိဘမဲ့အကြောင်းနေရာဆိုလို့ရှိရင်ကျွန်တော်တို့ကလေးတွေကိုကျွန်တော်လှူတယ်အဓိကဆိုလို့ရှိရင်ကျွန်တော်2018ခုနှစ်ပေါ့နော်2018ခုနှစ်တော့မွန်ကြီးနဲ့ building ဘက်ကရေပေးတင်ပြည်သူတွေတော့ကျွန်တော်တို့ AM Star foundation ကနေပြီးတော့ဦးဆောင်ပြီးတော့ကျွန်တော်တို့ဒီရေပေးတဲ့သူတွေကိုကျွန်မဒီသွားလှူတဲ့လူငယ်လုပ်ငန်းတွေလေးစီစဉ်ခဲ့တယ်ပြီးတော့ကျွန်တော်ပြီးခဲ့တဲ့ဒီ2019ခုနှစ်ပေါ့နော်2019ကကျွန်တော်တို့မွန်ပြည်နယ်ဘက်ကပဲကျွန်တော်တို့ဒီကြိုက်မရောဘက်ကအရင်ပေးတင်ပြည်သူတွေတော့ကိုကျွန်တော်လှူဒန်းနေတယ်ပြုလုပ်ခဲ့တယ်ဒါ CSR လုပ်ငန်းတွေနေပေါ့နော်နောက်တစ်ခုကကျတော့ AM Star Foundation နေလေကျွန်တော်တို့ AM Star ကဒီလာစီအဖက်စင်တိုင်းထွက်တဲ့ချင်းပြည်နယ်နမတောင်ခီးစင်ပေါ့နော်ဒီခီးစင်မှာဆိုလို့ရှိရင်ချင်းတောင်မှာရှိတဲ့မိဘမဲ့ကလေးတွေကိုကျွန်တော် AM Star ကနေပြီးတော့ဥဆောင်ပြီးတော့အလှူဒန်းနေလိုအပ်တဲ့ငွေကြေးကျွန်တော်စာရဲစာရဲဟိုအော်ဘယ်လိုခေါမလဲအဝတ်အထည်အစားအသောက်တွေအစားကျွန်တော်အကုန်လုံးအမြဲတမ်းလှူဒန်းတဲ့အစီအစဉ်လေးတွေစီစဉ်ထားပါတယ်ရှင့်တကယ်လို့ပေါ့နော်ကျွန်တော် AM Star နဲ့တွားမှုတဲ့ခီးတယ်လေးဆိုလို့ရှိရင်ဟိုဒီတစ်ခါသူတို့အနေနဲ့ဟိုမလှူလိုက်ရလို့ပေါ့နော်နောက်တစ်ခါကျလို့ရှိရင်လည်းလှူကျင်တာမျိုးရှိလို့ရှိရင်ကျွန်တော် AM Star နဲ့ဆက်သွယ်ပြီးတော့ကျွန်တော်အိမ်နိုင်ရောင်းပစ္စည်းလေးလာတော့ပေးတယ်ပြီးလို့ရှိရင်ကျွန်တော်လှူဒန်းလေးလည်းပြုလုပ်ပေးပါတယ်ရှင့်ဒီခီးတွေလည်းစီစဉ်တာတွေကများနေပြီးတော့တချို့ဟိုခီးတယ်တွေကတော့ဟိုစိတ်ကျဉ်နှမှုရအောင်တော့အတတ်နိုင်ဆုံးလုပ်တာအဲ့လိုစိတ်မကျဉ်နှမ်းဖြစ်တဲ့ခရီးတဲ့တွေရောဘယ်လိုဖြည့်ရှင်းခဲ့လဲခရီးတဲ့မှာအတွေ့အကြုံပေါ့ဟုတ်ကဲ့ပါရှင်ဆိုးတဲ့ခရီးတဲ့တွေအဲ့ဒါလေးဖြည့်ကြဆိုးတဲ့ခရီးတဲ့တွေရေလို့တော့မပြောလို့ပါအောင်ဖြစ်ဒါပေမဲ့တချို့ခရီးစဉ်တွေမှာပေါ့နော်တချို့ခရီးသွားတဲ့ခရီးခဏသွားလို့ရတဲ့သူတွေကြတော့ဒီခရီးသွားတဲ့ခြေနေကိုနောကျင်နေပေါ့နော်အကြောက်ရှင်တော့ဒီလမ်းကြောင်းကျွမ်းကျင်မှုရှိတဲ့ guide တို့တိုးလိုက်ကြတော့ပါသွားခဲ့လို့ရှိရင်တော့ကျွန်တော်တို့သူတို့ဘက်ကနည်းနည်းလေး complaint ဆိုတာတော့ရှိနိုင်ရေပေါ့နော်အဲ့လိုအခြေအနေမျိုးကြားလို့ရှိရင်ကျွန်တော်တို့ဘက်ကဒီဟိုခရီးစဉ်တိုင်းမှာပေါ့နော်ကျွန်တော်တို့ဘက်ကတော့အကောင်းမွန်ဆုံးအဆင်ပြေဆုံးရှိအောင်ကျွန်တော်တို့ဝန်ဆောင်မှုစာဖစ်ကိုပေးတယ်။ဒါပေမဲ့လည်းတခါတလေကျရက်အခြေအနေအရဥမာရက်ရှိပိရက်ဖြစ်သွားလို့ပွဲတော်ရက်ဖြစ်သွားလို့အဲ့တဲ့လေးများလာတဲ့အခါမှာဥမာစားတောက်ဆိုင်မှာထမင်းကျွေးရတယ်ပေါ့နော်ထမင်းကျွေးတဲ့အခြေအနေမှာလည်းလူကြီးလူထက်တာလို့လူကြားရမျိုးအခြေအနေကြအခက်ခဲလေးရှိတယ်လေ။အဲကြောင့်ရှင်ကျွန်တော်တို့ဒီတနေ့ရက်မှာအခက်ခဲဖြစ်ခဲ့လို့ရှိရင်နောက်တနေ့ရက်ရောင်းလို့ရှိရင်ကျွန်တော်တို့ဒီပို့ပြီးတော့ကျွန်တော်တို့ပေးနိုင်တဲ့စာဖစ်ဒီ extra service ပေါ့နော်ပုံပြတစ်ခုခုဒီခီးစင်မှာမပါတဲ့စနစ်လေးတွေသူတို့စိတ်ကြည်နှံ့မှုရှိွားအောင်ကျွန်တော်ဘက်ကနေပြီးတော့ service ထပ်ပေးတာမျိုးရှိတယ်ရှင့်ဟိုလူပြောမစင်တော့ခီးသွားတဲ့သူကလည်းလူတွေပဲပေါ့နော်လူချင်းချင်းဟိုဝန်ဆောင်မှုပေးတဲ့အခါမှာလည်းသူတို့နားလေပါတယ်ရှင့်အရင်အဲ့လိုမျိုးကျွန်တော်တို့ ਨੇ ကြုံတွေ့လာတဲ့အဲ့တွေကောနောက်လာကျွန်မယုံကြည်ပါတယ်နောက်ထပ်တွေ့ရမယ့်အဲ့တွေမှာအဲ့လိုမျိုးရှိတာမယ်လို့တော့မထင်ပါဘူးရှင့်